အားလုံးမင်္ဂလာပါဒီဗီဒီယိုမှာ XA Bio ရဲ့စေတီဘာ9ရက်နေ့အတွက် Store HA ရဲ့အဖြစ်ကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ Store HA ရဲ့အဖြစ်ကိုရရှိသွားခြင်းအပြင်မီလီယံနဲ့ချီတဲ့ point တွေကို free ရမှာဖြစ်ပြီးတော့ရရှိလာတဲ့ point တွေကို profit per hour တိုးတဲ့နေရာမှာအသုံးပြုနိုင်ပါတယ်စေတီဘာ9ရက်နေ့အတွက် Store HA ရဲ့အဖြစ်ကိုထည့်ဖို့ button navigation မှာရှိတဲ့ quick ဆိုတဲ့ထဲကိုသွားပါမယ်အဒီ quick ဆိုတဲ့ထဲကနေပြီးတော့ complete quick ဆိုပြီးတော့ရှိပါတယ် scroll နဲ့နည်းနည်းလေးထပ်ပြီးတော့ဆွဲသွားလိုက်အခါမှာဒီရဲ့အောက်မှာ Ever in 6 Fang ဆိုပြီးရှိပါတယ်။ဒါလေးကိုနေပေးလိုက်ပါ။ Go to Fang ဆိုတာလေးကိုထပ်မှန်ပြီးတော့နေပါမယ်။ဒီနေ့အတွက် Store Exchange ရဲ့အဖြစ်ကိုထည့်ဖို့ကအပေါ်မှာ Crescent Map လေး၃ခုရှိနေပါတယ်။ပထမတစ်ခုကိုဖြစ်ပါမယ်။ပထမတစ်ခုရဲ့အဖြစ်ဒီလူကောင်းပုံလေးပဲဖြစ်ပါတယ်။ Artificial Intelligence ဆိုပြီးတော့ဖြစ်ပါတယ်။ဒီနေရာမှာသူရဲ့မီလီယံဒီ140မီလီယံဆိုပြီးတော့ဖြစ်ပါတယ်အကယ်၍နိုင်သွားခဲ့သည်ရှိတော့140မီလီယံကိုရရှိမှာဖြစ်ပြီးတော့အကယ်၍မတော်လို့မသွားခဲ့မယ်ဆိုရင် -90 မီလီယံကိုဒီမူရင်းရှင်းနေနေပြီးတော့ကျွန်တော်ရဲ့ balance တဲကနေပြီးတော့နှုတ်သွားမှာပဲဖြစ်ပါတယ်โอเคကျွန်တော်ကမန်နာဖြစ်တဲ့အတွက်ကြောင့်140မီလီယံရွေးထားတယ်ပြီးဝရင် I would be lucky ဆိုတာလေးကိုနေပေးလိုက်ပါမယ်ရုပ်လုပ်လိုက်တဲ့အခါမှာကျွန်တော်တို့မှာမန်သွားတာဖြစ်တဲ့အတွက်ကြောင့်အဖြစ်ဒီ point ဒီအပေါ်ကိုပေါက်ထည့်လိုက်ပြီးသားဖြစ်ပါတယ် I am a cool investor လေးကိုနေလိုက်ပါမယ်နောက်တစ်ခုကဒီအမကားပုံလေးဖြစ်ပါတယ်ဒါလည်းပဲ manner ဖြစ်တဲ့အတွက်ကြောင့်အကုန်ဆွဲနေ I would be lucky ဆိုတဲ့လေးကိုနေပေးလိုက်ပါမယ်နောက်ခုရပါပြီနောက်ဆုံးတစ်ခုကိုရပါပါမယ်နောက်ဆုံးတစ်ခုရဲ့အဖြစ်ကဂျိုဒူပုံလေးပဲဖြစ်ပါတယ်ဒါလေးကိုနေလိုက်နေပြီးတော့အပေါ်ဆုံးကိုဆွဲနေပေးလိုက်ပါတကယ်လို့မန်ဝါတဲ့အခါမှာ120မီလီယံကိုရရှိမှာပဲဖြစ်ပါတယ်။မန်နာဖြစ်တဲ့အတွက်ကြောင့် IWB Lucky ဆိုတာလေးကိုနေပေးလိုက်ပါမယ်။ဆိုတော့အများကြီးပဲရရှိသွားပြီးဖြစ်ပါတယ်ပေါ့နော်။ Okay ပါ။ဆိုတော့ဒီနေ့အတွင်း XA Buyer ရဲ့ September 9ရက်နေ့အတွင်း Store Exchange အဖြစ်ကိုမျှဝေပေးခဲ့ခြင်းပဲဖြစ်ပါတယ်။ရရှိလာတဲ့ point တွေကို Improve ဆိုတဲ့အထက်မှာ Personnel of Team Mining စသဖြင့်ပေါ့နော်။ဒီလိုနေရာတွေမှာတုံ့ပြန်နိုင်ပါတယ်။ကျွန်တော်က Personnel ထဲကိုသွားပြီးတော့ Whole အောက်မှာ1.1 billion ဆိုလို့ရှိပါတယ်ဒါလေးကိုနေလိုက်ဒါလေးကိုနေလိုက်တဲ့အခါမှာအပေါ်မှာပေါ့နော်ကျွန်တော်ဒီတိုးဝါပါလိမ့်မယ်ကြံတဲ့တခြားသောဟာတွေရှိတယ်ဆိုလို့ရှိရင်လည်းပဲဒီရောက်မှာထပ်မှန်ပြီးတော့ဖြစ်တော်လို့ရပါတယ်ဒါကတော့90ပါအဲကြံတဲ့50ကျော်လေးကြံမှသေးတယ်ကျွန်တော်အကုန်လုံးတုတ်ပြစ်ပါမယ်အကုန်လုံးဖြုတ်ပြစ်ပါမယ်โอเคဒါလေးကိုနေလိုက်မယ် 11 million ကြံသေးတယ်ဒီမှာပါလိဖြည့်လို့ရသေးလည်းမသိဘူးokay ဆိုလို့ရှိရင်တော့မကြံတော့ဘူးပါနော် okay ပါဆိုတော့ကျွန်တော်လိုမျိုးပဲအားလုံး point တွေရရှိမယ်လို့မျှော်လင့်ပါတယ်အဲနောက်ထပ် video မှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါ